ဒီကမှာတော့ဒီအရင်ရက်ကပြောထားတဲ့အတိုင်းပဲပေါ့နော်ဒီနေကြပန်းကလစ်ကလေးတပုံတနည်းလေးကိုတစ်ချက်ပြန်လာပါမှာဖြစ်ပါတယ်ဒီနေကြပန်းကလစ်တပ်ကိုခြွာတော့ဒီကလစ်ကလေးနှစ်မျိုးရှိရေပေါ့နော်နှစ်ခုနဲ့တက်ကြရေပေါ့နော်အဲ့ဒီမှာဒီကလစ်ကလေးနဲ့တက်ရင်ဘယ်လိုတက်ရလဲဆိုတာကိုတစ်ချက်ပြသချင်ပါတယ်နော်ဒီကလစ်ကလေးနဲ့တက်မဲ့သူတွေကဒီလိုမျိုး face ซาลีလိုပဲပေါ့เนาะဒီအောက်မှာခံတိုင်းဒီလိုမျိုးဖဲဆောင်မှာသူကဒီတပေးပက်လည်းရှိရေပေါ့เนาะဒီဖဲဆာလေးရောင်းနေပေါ့เนาะအဲ့လိုမျိုးလေးဝယ်လို့ရတယ်လို့ဒီဟိုဒီကလစ်ပုံပေါ်ပြီးသားပေါ့เนาะကလစ်ရဲ့ဒီညံ့မဲ့ဒီအတိုင်းပမာဏအတိုင်းဒီညှက်ထားပြီးသားဖြစ်တဲ့ဖဲဆာလေးတွေရောင်းနေပေါ့เนาะဒါပေမဲ့ဒီလိုမျိုးဒီကပ်ကိုဝဲပြီးတော့ဒီတပေးပက်လည်းရှိရေကပ်ကိုဝဲပြီးတော့သု
ဖဲစာပြားလေးကိုဒီပုံသဏ္ဍာန်လေးပေါ့เนาะသူ့ရဲ့ကလေးဖဲရွယ် ဖဲစာညက်တဲ့အခါမှာလည်းပဲဒီကလေးရဲ့ဘေးနားလေးကိုလည်းအသားလေးပူအောင်လို့ညှိရမယ်เนาะဒီလိုမျိုးကိုတီးတူအတိုင်းကိုတီးညှက်လို့မဖြစ်ပါဘူးဒီကလေးအတွက်ကဒီနေရာလေးပေါ့เนาะဒီနေရာလောက်ကလေးဆိုအဲ့ဒါကိုဒါလေးမှတ်ထားပြီးတော့ဒီဖဲစာလေးလိုလေးကိုးလိုက်မယ်ပေါ့เนาะကိုးပြီးတော့ဒီကကြီးလေးနဲ့ဒီနေရာလေးကိုနည်းနည်းညှိလိုက်မယ်ဒိုးလေးညှိလိုက်မယ်ညှက်ပြီးအခါမှာဒါလေးကိုဒီလိုလေးလ
lý để thế này. Rồi lý dài quá nó. Đi ra cái giá đấy cả mà. Có cái mẹ rồi ấy, có lý hữu đi bó ăn đi tổ bí cả mà. Cô lưu trên này, đi cái lý ở đi nhà lý hữu lý. Cái lại mẹ quá nó. Chà mình bảo là bá thì bố ngàn đi hữu lý. Cái lý hữu lý hạt tư lưu dạ mẹ. ที่มาเราดีกันเล็กๆอยู่แต่อย่างนั้นมาไปเลยนะดีกันเล็กๆตัวเต็มเลยไอ้ลูกเว้ยตู้ลูกเว้ยดีตัวเราเฟซอะไรเนี่ยดีปงซานี่ตัวเนี่ยทำอะไรมาบ้างเนาะตัวเราดีอพอลิปโพลิมเราสุกิจจ์ยาอะไรมาเนาะลาลาลาคลีลาเว้ยเนี่ยทำไหมเนี่ยเบียร์กามาดีกอบัวเนาะดีลูกเต็มเนาะกับบ้านเนาะไอ้ยังโซดีนี่จะเป็นยังดีเอาก็โจ้ใจเลยอย่างนั้นพี่อะไรไหม phía bên cạnh mà cái mà cái lưỡi này thì lúc bông ra đang cái mày bảo nó thì lúc bông lấy à mà thì mà bảo nó thì lúc lấy cái mày bảo thì lúc lấy cái mà phía đó à yên gió thì hà liu yên gió thì mà yên cái mày bảo nó hà liu thì hà liu ก็ว่าปูนี่มาพี่แม่เนาะตัวอีดีดีก็ยิ่งเจ๊มาดีอาดีก็เล่นเนี่ยดีอาเนี่ยด้วยแม่วะเนาะเดี๋ยวอะไรกันล่ะอีสานีแบบเอาได้ แต่ที่ชาโน่เนี่ยเราช่วยลุงเมียกว่าเนาะที่ที่ชาชาลีเราแก่มาไหมอ่ะไอ้ที่กามาดิลุงเมียห้าเนี่ยเนี่ยลีดูท่าเบี้ยก็เลยเน้นเน้นไปเถอะก็ยังพิมพ์ไม่ชาบ้านเลยที่ด้านนี้ไปท่าอะไรเนาะ ดูท้องนี้ท้องนี่อะไรอะฮะอันนี้อะไรเนี่ยโอ้ดีจังกะเล่นเนี่ยตัวเราหมดเนาะกะเล่นเนี่ยตัวอุดว่าเกมอ่ะ
ကိုရတော်တော်ပူပြတူချဲနေမှာဒီမှာတွက်ကန်တယ်ပေါ့เนาะညမဆိုတော့ကတ်မှာပေါ့ပြန်ပြီးအေးကဒါလေးပဲအဲ့ပေါ်လေးကိုတင်လိုက်မယ်ခုမှာဆဲစာလေးနဲ့ညက်ထားတယ်ပေါ့လေကတ်ထားနေရတယ်เนาะပြီးရင်နည်းနည်းလေးပဲလက်ကလေးနဲ့နည်းနည်းလေးပဲဖြီးပြီးတော့ဒီတိုင်းအချောက်ခံနိုင်မယ်เนาะ ကိုယ်ဆိုရင်တော့ဒီနေ့ကြာပန်းကလေးကလေးကတ်လို့ပြီးသွားပါပြီ။ဒီနေ့ကြာပန်းကလေးဒီကလေးပုံစံလေးကိုကတ်မယ်ဆိုရင်တော့တတိထားမှာကဒီဂလူးကန်းလေးကိုဆော့မီဆော့ဆော့ပေါ့နော်ကျိုးပြီးတော့ဖွင့်ထားပြီးတော့ကော်ရီချဲမှာဒီဟာလေးကိုကတ်စေချင်ပါတယ်နော်။ဒီလိုမျိုးကလေးကလေးတွေကကြတော့ဒီကော်ရီနည်းနည်းလေးမင်းနည်းနည်းဖွင့်ပြီးပြီးတော့ဒီကော်ရီစပြီးထွက်ပြီးဆိုကြတဲ့ကတ်လို့ကသူကအဆင်ပြေ
ီးတာဒါကနည်းနည်းတလက်မဆိုင်ပါတော့သူ့ထံနည်းနည်းစိုက်ကြီးကြီးလေးနဲ့တက်ပါတော့ဘာလို့ဆိုတော့ तू ကဒီနည်းနည်းဒီထူတဲ့ဟာမျိုးကြတော့တိတ်ပြီဒီလိုမျိုးသပင်းဟိုဒီနာပြန်ပြီးဒီအကွေးအဆန်တိတ်ပြီးမလုံးလို့မကောင်းတော့နည်းနည်းဟိုကလစ်စိုက်ကြီးမှာဒီအကွေးဒီလိုမျိုးလေးကပိုကောင်းတယ်ပေါ့နော်ဒီအသေးလေးနဲ့လုပ်ကြတိတ်ပြီးအဆင်မပြေဘူးပေါ့နော်အာဒီကလစ်ကတော့ base size မျိုးရရပေါ့နော်ဒါကတော့တလမမှာဒီတလမ size ကိုတုံးထားတာဖြစ်ပါတယ်အာဒီကလည်းတလမအရွယ်ပေါ့နော်အဲဒါမှမဲ့ဒီလိုမျိုးကလေးကလေးတွေနဲ့လည်းတက်လို့ရပါတယ်နော်ဒီကလေးတွေကိုအာဒီ tone လေးကိုသိကျင်နေဆိုရင်တော့ဒီအရှိရက်ကတင်ထားတဲ့ crochet sunflower headband မှာဒီ tone လေးကိုတစ်ချက်ချိလို့ရပါတယ်နော်